အားလုံးမင်္ဂလာပါအားလုံးနဲ့ပြန်တွေ့ရတာဝမ်းသာတယ်ဒီနေ့မှလည်းဘုရားရဲ့နှုတ်ကပတ်တော်နဲ့အတူတူအစဉ်ချင်းခွန်အာယူကိုရံတဲ့ကြောင်းဖြစ်ပါတယ်ဒီနေ့မှကျွန်တော်တို့ခွန်အာယူရမယ့်နှုတ်ကပတ်တော်ခေါင်းစဉ်ကတော့စူတောင်းမှုပါဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်စူတောင်းပါလို့ကျွန်တော်တို့ပြောလို့တဲ့အခါမှာတော့ကျွန်တော်တို့ပြောတာပဲမဟုတ်ဘဲနဲ့လက်တွေ့ကျွန်တော်တို့စူတောင်းဖို့ရံတဲ့ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့စူတောင်းစိတ်အားကြီးလာဖို့ရံစူတောင်းခြင်းနဲ့စိတ်ရှိဖို့ရံတဲ့ကျွန်တော်တို့ကစူတောင်းရမှာမဟုတ်ဘူးလက်တွေ့ကျွန်တော်တို့เนาะအခုချိန်မှာပဲကျွန်တော်တို့ဆူတောင်းရမှာဖြစ်တယ်ဟာလေလုယာအာမင်ဆူတောင်းခြင်းကျွန်တော်တို့ယုံကြည်သူတယောက်ဖြစ်လာတဲ့အခါမှာဆူတောင်းခြင်းမရှိဘဲနဲ့ကျွန်တော်တို့အသက်ရှင်လို့မရပါဘူးဒါကြောင့်เนาะဒီနေ့မှာပြန်လည်ပြီးတော့မှเนาะနှုတ်ကပတ်တော်အပြင်ခွန်အပ်ပြီးခြင်းတာဖြစ်ပါတယ်ဆူတောင်းခြင်းယေရှုရဲ့အသက်တာကိုကျွန်တော်တို့ကြည့်တဲ့အခါမှာလည်းတပည့်တော်တွေနဲ့အတူနေတဲ့အချိန်မှာသူမလုပ်ခဲ့တဲ့ဆိုရင်စူတောင်းတဲ့အရာတွေကျွန်တော်တို့မြင်တွေ့ရတယ်နော်တပည့်တော်တွေကိုနော်စူတောင်းခိုင်းတဲ့အရာတွေတပည့်တော်တွေနဲ့အတူအစူတောင်းတဲ့အရာတွေကျွန်တော်တို့မြင်တွေ့ရတယ်ဒီအရာတွေကဘာကြောင့်လဲဆိုရင်ကျွန်တော်တို့ကိုပြန်လည်ပြီးတော့မှတင်းတင်းပေးတာသူတို့ကျွန်တော်တို့ကိုပြန်လည်ပြီးတော့မှနော်ကျွန်တော်တို့ဒီအရာအတိုင်းပဲကျွန်တော်တို့ဆက်ပြီးတော့မှလိုက်လျှောက်ဖို့ရတဲ့ဖြစ်ပါတယ်စူတောင်းခြင်းယုံကြည်သူတယောက်ဖြစ်ပြီးတော့မှစူတောင်းခြင်းမရှိဘူးဆိုရင်ကတော့ဥပမာကွာအပင်တစ်ပင်ကိုကျွန်တော်တို့စိုက်တယ်ဒီအပင်ဟာနော်နေ့တိုင်းနော်ပုံမှန်ရေလောင်းပေးတာတွေပေါင်ရှင်ပေးတာတွေမရှိဘူးဆိုရင်တော့အဲ့ဒီအပင်ကမကြဘူးခဏနေကြတော့နော်ဒီအပင်ကတော့ပေါက်တော့ပေါက်နေမှာပဲနော်ရှင်တော့ရှင်နေမှာပဲဒါပေမဲ့မကြဘူးဖြစ်တယ်အဲ့ဒါဟာနော်တစ်ပတ်နှစ်ပတ်တည်သွားမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ခြေလောင်းပေးတာတွေပေါင်းရှင်ပေးတာတွေမလုပ်တဲ့အခါမှာဒီအပင်ကဘယ်လိုမှကြီးထွားနိုင်တဲ့เนาะအစွမ်းမရှိတော့เนาะသူ့မှာဓာတ်မီရောရာမရှိတော့ဘူးဖြစ်တယ်ဆိုတော့ဒီလိုပဲကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာလည်းထိုးနီးသူဆိုပါပဲကျွန်တော်တို့ရဲ့စူတောင်းခြင်းကျွန်တော်တို့စူတောင်းခြင်းမရှိဘူးဆိုရင်ထိုးခဏအပင်ကဲတော့ကျွန်တော်တို့ကခံချောက်သွားနိုင်တာဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ရဲ့စူတောင်းခြင်းကเนาะကျွန်တော်တို့ပုံမှန်ကျွန်တော်တို့ခန္ဓာကိုယ်အတွက်အစာတောက်တွေစားနေရတယ်လို့ပဲကျွန်တော်တို့စူတောင်းခြင်းကကျွန်တော်တို့အတွင်းဝိညာဉ်ကိုကျွန်တော်တို့ခွန်အားပေးတာအတွင်းဝိညာဉ်အတွက်အစာစားပေးနေရတာဖြစ်ပါတယ်ကျွန်တော်မှာနော်ကျွန်တော်တို့ရဲ့အထဲမှာဝိညာဉ်တော်ရှိတယ်ဒီဝိညာဉ်တော်ကဒီတိုင်းပဲကျွန်တော်တို့နော်ကြည်ထွားမလာပါဘူးကျွန်တော်မျက်မှောက်တော်တွေတို့ဝင်ရတယ်နှုတ်ကပတ်တော်ဆင်ခြင်ရတယ်ဖျားနဲ့အချင်းယူရတယ်စူတောင်းရတယ်ထိုအရာတွေကပဲကျွန်တော်ရဲ့အတွင်းဝိညာဉ်ကိုကြည်ထွားလာစီပြီးတော့မှကျွန်တော်တို့ရဲ့ဒီအပြင်ပန်းကိုပါပြန်လဲပြီးတော့မှတိုးတက်လာစေတယ်ပြောင်းလဲလာစေတယ်ဖျားနဲ့တာ၍ဖျားရဲ့တက်တည်တွေကိုကျွန်တော်တို့နော်ကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တို့ယုံကြည်သူတယောက်အသက်တာထဲမှာစူတောင်းခြင်းကအင်မတန်မှအရေးကြီးတယ်ဆိုတာကိုပြောပြချင်တာဖြစ်ပါတယ်ဟာလေလုယာအာမင်နှုတ်ကပတ်တော်အထဲမှာနော်ကျွန်တော်ဘယ်လိုဖော်ပြထားလဲဆိုရင်ကျွန်တော်တို့ကရွေးကောက်ခံရတဲ့သူတွေဖြစ်တယ်နော်ကျွန်တော်တို့ကရွေးကောက်ခြင်းကိုခံရတဲ့သူတွေဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့အသက်တာထဲမှာကိုကြိုက်တယ်လို့နော်ကိုတောင်းချင်တဲ့အချိန်မှာပဲကျွန်တော်တို့စူတောင်းတာမဟုတ်ပဲနဲ့ကိုလိုချင်တဲ့အရာကိုပဲစူတောင်းတာမဟုတ်ပဲနဲ့တော့ဖျားတခင်ကဘယ်လိုမျိုးနှလုံးသားနဲ့စူတောင်းခိုင်းစေချင်လဲဆိုတာကိုသိပြီးတော့မှထိုစူတောင်းခိုင်းတဲ့အရာကိုသိပြီးနေ့အတိုင်းမှာကျွန်တော်တို့စူတောင်းတတ်ဖို့ရတဲ့လိုအပ်ပါတယ်နော်ဒါကြောင့်ယေရှုရဲ့တက်တာကိုကြီးတဲ့အခါမှာနော်သူတို့မှာဒီတပည့်တော်တွေနဲ့အတူသူတို့ကြီးနော်လောကမှာနေတဲ့အချိန်မှာသူတို့မှာလည်းဒီနော်အစာတောက်တွေမရှိတော့ဘူးအစာတောက်တွေနော်မရှိတဲ့အခါမှာလူတွေကတော့အများကြီးနော်လူတွေကတော့အများကြီးဒါပေမဲ့သူတို့မှာရှိတဲ့အရာကနေငယ်အနေငယ်ပဲဖြစ်တယ်ဒီအစာတောက်အနေငယ်ကိုယေရှုခရစ်တော်ကဘာလုပ်တယ်လဲဆိုရင်ဒီအစာတောက်အနေငယ်ကိုယူပြီးတော့မှကောင်းခြင်းကိုညောက်ပြီးတော့မှသူဘာလုပ်လိုက်ရဲဆိုရင်သူစူတောင်းနေတာဖြစ်တယ်စူတောင်းတဲ့အခါမှာစူတောင်းပြီးတဲ့ချိန်မှာပြန်ဝေလိုက်တဲ့အခါမှာအဲ့ဒီမအနေငယ်ကလူထောင်ပေါင်းလူနော်ငါးထောင်ကလူတွေကပြန်လဲစားသုံးရတော့အခွင့်ကိုကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်နော်ဟာလေလုယာဒါဘာကြောင့်လဲစူတောင်းခြင်းဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာမလုံလောက်တဲ့အရာတွေရှိနေလားဒုရာတွေတက်ရကျွန်တော်တို့စူတောင်းရအောင်အာမင်ဒီရတော့ပဲမဟုတ်ပါဘူးကျွန်တော်တို့နော်
နေ့ရက်တိုင်းမှာကျွန်တော်တို့စူတောင်းတက်ဖို့ရန်အတွက်အရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကရွေးကောက်ခြင်းခံရတဲ့သူတွေဖြစ်တဲ့စူတောင်းခြင်းအပြင်ဘုရားသခင်ကသူ့နမိတ်လက္ခဏာတွေလည်းအများကြီးကျွန်တော်တို့နော်လုံနေတဲ့ကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်။ဘုရားသခင်ပေးတဲ့အသွုံပြုတ်နေတဲ့သူတွေရဲ့အသက်တာကိုကြည့်ရတဲ့အခါမှာသူတို့ရဲ့အသက်တာမှာတကယ်စူတောင်းတဲ့အခါမှာနော်ဘုရားသခင်ကလည်းကြည်တော်အမှုတွေကိုပြုတ်နေတယ်ဆိုတာကိုကျွန်တော်တို့မြင်တွေ့ရပါတယ်။ဟာလေလုယာနုကပတော်တပိုက်မှာဗာပြုတ်ထားလဲဆိုရင်ကာလစဉ်စိတ်နှလုံးပါလဲစူတောင်းပတနာပြုတ်ပါလို့ဖော်ပြထားပါတယ်ဟာလေလုယာအီဖက်ဩဝါဒစာအီဖက်ဩဝါဒစာမှာကျွန်တော်တို့เนาะအီဖက်ဩဝါဒစာခန်းကြီး6အငယ်18မှာကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ကာလစဉ်စိတ်နှလုံးပါလဲစူတောင်းပတနာပြုတ်ခြင်းအမျိုးမျိုးတို့ဖြစ်စူတောင်းကြတော့ထို့တို့စူတောင်းခြင်းကအာမလျှော်ပဲလေငါမစာရင်တော့တန်ရှင်းသူအပေါင်းတို့အဖို့စူတောင်းလေဆောင်းချောင်းကြတော့လေဟာလေလုယာအာမင်ကျွန်တော်တို့ကဘာလို့ရမလဲဆိုရင်နေ့ရက်ကာလအစဉ်ကျွန်တော်တို့စူတောင်းရမှာဖြစ်တယ်။เนาะကျွန်တော်တို့ဒီမနေ့နှိုးထားလာတဲ့เนาะစူတောင်းတယ်ကျွန်တော်တို့ဒီစူတောင်းတာနဲ့ပြီးသွားတာမဟုတ်ပဲ။နောက်နေ့ရက်တွေမှာကျွန်တော်တို့အချင်းကာလအစဉ်စိတ်နှလုံးပါလေကျွန်တော်တို့စူတောင်းတတ်ဖို့ရတဲ့အရေးကြီးတာဖြစ်တယ်။စာခါနေမှာပဲအိတ်ခါနေမှာပဲစူတောင်းတာမဟုတ်ပဲ။ကျွန်တော်တို့နေ့ရက်တိုင်းမှာကာလအစဉ်အချင်းတိုင်းစူတောင်းခိုင်းတာကကျွန်တော်တို့เนาะဒီဘယ်လိုပြောမလဲ။ကတည်းကဒီအလုံးမလုံးတော့ဘဲနဲ့တော့မအားတော့လောက်အောင်ကိုကျွန်တော်တို့စူတောင်းခိုင်းတာတော့မဟုတ်ပါဘူး။ဘာကိုဖော်ပြချင်တာလဲ၊ဘာကိုပြောချင်တာလဲဆိုရင်ကိုယ့်ရဲ့နှလုံးသား၊ကိုယ့်ရဲ့အတွင်းနှလုံးသားနဲ့ထဲမှာရှိတဲ့ဝိညာဉ်တော်နဲ့ဘုရားရဲ့ဝိညာဉ်တော်ဘုရားသခင်ကျွန်တော်တို့အခြေဆက်ရှိဖို့ရန်နေ့ရက်တိုင်းမှာမိတ္တာရှိဖို့ရန်တဲ့ထိုရောက်ကိုပြောချင်းဖြစ်ပါတယ်။ hallelujah အာမင်။ဒါကြောင့်မို့ကျွန်တော်တို့ရဲ့တော့ကိုယ်ပဲမှာပဲရောက်နေရောက်နေဘာအလုပ်ပဲလုပ်နေလုပ်နေဘယ်လောက်ပဲအလုပ်တွေရှုပ်ရှုပ်ကိုယ့်ရဲ့အတွင်ဝိညာဉ်နဲ့ဘုရားသခင်ကျွန်တော်တို့နေ့ရက်တိုင်းမှာ connection ရှိဖို့ရတဲ့အရေးကြီးပါတယ်။ဒီရောက်ကာလစဉ်တော့အချိန်တိုင်းမှာကျွန်တော်တို့စူတောင်းခိုင်းခြင်းဖြစ်ပါတယ်။ဘာကြောင့်စူတောင်းခိုင်းတာလဲ?ကျွန်တော်တို့နေ့ရက်တိုင်းမှာကျွန်တော်တို့ဆွဲချဖို့ရတဲ့နော်စာတန်မာနာတွေလောကအရာတွေကကျွန်တော်တို့ကိုမဲတမ်းသိဆောင်နေပါတယ်။ဒါကြောင့်ဒီသိဆောင်မှုတွေထိုအရာတွေထက်ကနေကျွန်တော်တို့အောင်မြင်ခြင်းနဲ့ဆိုရင်ကတော့ကျွန်တော်တို့ဘာလို့ရမလဲဆိုရင်ကျွန်တော်တို့အမဲတမ်းစူတောင်းဖို့လိုအပ်ပါတယ်။hallelujah နောက်နောက်ဘက်တော့တပိုင်းမှာဆက်လက်ပြီးတော့မှကျွန်တော်တို့ဒုဗာကြည့်အောင်ယောဟန်အခန်းကြီး15အငယ်16ကိုကြည့်တဲ့အခါမှာတင်းတို့ဒီငါ့ကိုရွေးကောက်ကြတယ်မဟုတ်ငါဒီတင်းတို့ကိုရွေးကောက်သဖြင့်တင်းတို့ဒီတွား၍တည်ကြည်တော့အသီးကိုတီးမိအကြောင်းနဲ့ငါနာမကိုအမည်ပြု၍ခမဲတော်မှာတောင်းတမရတို့ကိုရမိအကြောင်းတင်းတို့ကိုငါခံထား၏hallelujah amen ဒီနောက်ဘက်တော့ထဲမှာဘာပြောထားလဲဆိုရင်တင်းတို့ကငါ့ကိုရွေးကောက်တာမဟုတ်ဘူးတဲ့ hallelujah ကျွန်တော်ကတော့နော်တဲ့ကိုလုံနိုင်လို့လို့ကိုကတကယ်ဆက်ကနိုင်လို့လို့ကိုအရန်ကိုတော့ကိုတကယ်အရန်ချစ်နေလို့လို့ကိုတော့ကိုနော်ကျွန်တော်တို့ရွေးချယ်တယ်လို့တော့ထင်တာတော့နော် no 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 ဘုရားတခင်ကကျွန်တော်တို့ကိုရွေးချယ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပြန်လည်ပြီးတော့မှရွေးချယ်ရတော့အခွင့်ရှိတာဖြစ်ပါတယ် hallelujah ကိုကလုံနိုင်လို့လို့ပြောချင်တာကကိုလုံနိုင်လို့လို့ကိုစူးစားနိုင်လို့လို့မဟုတ်ပါဘူးhallelujah ဒါကဘုရားရဲ့ရွေးကောက်ခြင်းဘုရားကျွန်တော်တို့ကိုချစ်တဲ့မေတ္တာကြောင့်ဖြစ်ပါတယ် hallelujah amen ဒါကြောင့်မို့ကျွန်တော်ကရွေးကောက်ခံရတဲ့သူတွေဖြစ်တဲ့ရွေးကောက်ခံရတဲ့သူတွေเนาะကျွန်တော်တို့ကလောကသဘောတရားနဲ့လောကရဲ့เนาะပုံစံကိုကျွန်တော်တို့အတူယူပြီးတော့မှတွားရမယ်သူတွေမဟုတ်ပါဘူးเนาะကျွန်တော်တို့ခရစ်တော်ရဲ့ဒီเนาะပြုပေးခဲ့တဲ့အမှုတွေဖျားတခင်ကျွန်တော်တို့ကိုဘယ်လိုမျိုးအသက်စင်စစ်ခြင်းနဲ့ဆိုတာကိုသိပြီးတော့မှနေ့ရက်တိုင်းမှာအသက်ရှင်တတ်ဖို့ရန်အတွက်လိုအပ်ပါတယ်။ hallelujah amen နော်ဖျားတခင်ရွေးကောက်ခံရတဲ့သူတွေဖြစ်တဲ့ဖျားတခင်ရွေးကောက်ခံရတဲ့နော်ဣသရေလလူတွေကလည်းသူတို့မှာအချင်းချင်းအမျိုးမျိုးကိုနော်ဧကတုပြည်ကနေဖျားတခင်ကခေါ်ဆောင်လာတဲ့အခါမှာလမ်းကြားမှာသူတို့အမျိုးမျိုးအချင်းချင်းအမျိုးမျိုးကိုသူတို့ရင်ဆိုင်နေရတယ်ကြုံတွေ့နေရတယ်ဒါပေမဲ့သူတို့ကိုဦးဆောင်တဲ့ကောင်းဆောင်ကဘာလုပ်တယ်လဲဆိုရင်စူတောင်းတာဖြစ်တယ် hallelujah စူတောင်းတဲ့အခါမှာဖျားတခင်ကသူတို့မချင်မှတ်တဲ့နေလမ်းတွေနဲ့သူတို့ကိုနော်ထောက်ပံ့တယ်သူတို့ကိုလမ်းပြတယ်သူတို့ကိုပို့ဆောင်တယ်သူတို့ကိုဘာလဲဆိုရင်ယန္တူရရဲ့လက်ထက်ကနေကယ်တင်နိုင်တာဖြစ်တယ်ဒါဘာလဲဆိုရင်စူတောင်းခြင်းဖြစ်ပါတယ်စူတောင်းခြင်းရဲ့တကူတော်ဖြစ်ပါတယ် hallelujah amen ဒါကြောင့်မို့ယုံကြည်သူညီကိုပေါင်းတော်မှတင်းနဲ့ကျွန်ုပ်ရဲ့အသက်တာထဲမှာနံပါတ်1အလိုအဆုံကစူတောင်းခြင်းဖြစ်ပါတယ် hallelujah စူတောင်းခြင်းမရှိဘူးဆိုရင်ကတော့ကျွန်တော်တို့နော်ခုနပြောတဲ့အတိုင်းပါအပြင်တပြင်နော်ကြည်လောင်ပေးတာတွေမရှိဘူးပေါင်းရှင်ပေးတာမရှိဘူးဆိုရင်ခဏကြာလာရင်တည်သွားနိုင်တယ်ထိုနည်းတူစွာပဲကျွန်တော်တို့ကခန်းချောက်သွားနိုင်တယ်ဒါကြောင့်မို့နေ့ရက်တိုင်းမှာကျွန်တော်တို့စူတောင်းခြင်းနဲ့ဘုရားထံကိုကျွန်တော်တို့တူဝင်ရအောင်အာမင်ဘုရားရဲ့နှလုံးသားကိုတည်တော်သူတွေဖြစ်ရအောင်အာမင်ဟာလေလုယာန
เนาะเยชูคริสต์တော်ကဲတော့เนาะစူတောင်းခြင်းမှာစိတ်အားကြီးတော်သူတွေဖြစ်ရအောင်အာမင်စူတောင်းတဲ့အခါမှာကိုယ့်ရဲ့မိသားစုတွေเนาะလူမြောက်လာမယ်เนาะကျွန်တော်တို့ကိုယ့်ရဲ့အသက်တာတွေလူမြောက်ယုံတာမကပဲねကိုယ့်ရဲ့မိသားစုတွေကိုယ့်ရဲ့ညီကောင်မောင်နှမတွေကိုယ့်ရဲ့အသေးတော်တွေကိုယ့်ရဲ့နေတဲ့နေရာတွေဟာလေထုတွေဟာပြောင်းလဲလာပြီးတော့မှဘုရားသခင်ကသူ့ရဲ့အကြံစီလေထုကြီးကိုတက်ရောက်စေပြီးထိုလေထုထဲမှာကျွန်တော်တို့ကအသက်ရှင်တဲ့အခါမှာအရှင်ကားနဲ့မတူဘဲနဲ့တာ၍ဘုရားသခင်ကျွန်တော်တို့ပေါ်မှာထားတဲ့အကြံစီကိုကျွန်တော်တို့ကမင်းတွေ့နိုင်မှာဖြစ်ပါတယ်။ဟာလေလုယာ။နော်ဒါကြောင့်မို့ကျွန်တော်တို့အခြေအနေအမျိုးမျိုးနော်ကျွန်တော်တို့နေ့ရက်တိုင်းကိုနေ့ရက်တိုင်းကိုကျွန်တော်တို့အောင်မြင်ဖို့ရန်အတွက်ဘာလို့အပ်တယ်လဲဆိုရင်စူတောင်းခြင်းလိုအပ်ပါတယ်။ဒါကြောင့်တင်းနေကျွန်တော်တို့အတ္တထဲမှာအတ္တကနံပါတ်1လုံးရမှာကစူတောင်းခြင်းဖြစ်တယ်ဆိုတာကိုအနေငယ်ခွန်အားပေးတိုက်တွန်းချင်တာဖြစ်ပါတယ်။အရောက်ချင်းစီတိုင်းကိုဖျားတကင်ထူကောင်းကြည့်ပေးပါစေ။